ขันธ์กูก็เนาะ
ดีเมียสิรูดีนารูอารมณ์ลงในเอาอัฐวันปีวันเนาะไอ้ลูอัฐวปังปีลูเมียสิกาเลยเว้ยจีเรลูนากาเลยนักทองเนี่ยลูดีลูดีกูเรลูในย้อนสิลาดาเนาะไอ้รอไอ้ลูลูดีอะปีไล่เด็ดเด็กเว้ยมีเนตภาวะมีเนตเส้นบ่มามีอธิคันพี่รออธิเบดีพอเรเสียเรสกาลุงบ่มาอธิคันพี่รออธิเบดีพอเรไอ้นี่พอละเรอธิเบดีบ่มาอธิคันพี่รอมาอลุติลุบเยไอ้นี่ลูตภาวะนี่เราลูอลุลุมีบ่งบ่สิญญ์บ่ว่าเนาะเอริมาเนี่ยติดๆชาๆเนี่ยกูกูไรอารมณ์ลงนี่เนี่ยอภิกขุสิ้นละเนาะเอริมาปรมาอุดมสิกขะตุยเนี่ยเนาะนึกกะပြောดิกูกะกูอารมณ์ลงเนี่ยเอริอารมณ์3မျိုးกูเนี่ยลุบดิอาคามาเพลุลุ่มนี่ตะเลยเอรากูสิ้นตาตนเราโกไรตีนี่เดอัจฉกะเพลุรุงเอริตุยรอเนาะสิกะลุบเดอลุบโตดอเดดีสิกโกอเมิกเปราตุยโบอเมิกเปราเนาะดูว่าอเมิกเปรงาสุดงากะตุยบุอลุคายเนี่ยหอกกะงากะคายเนาะดูว่าเลวอ่ะสิกกะลุกอ่ะสิกกะบ่ลุกอ่ะรอตุยเดอลุกโกลุกอ่ะเอริตุยเดสิกกะมาตะสินบิดูทับไปคายเนาะนึกโกคายเนี่ยนึกโกคายเนาะสิกกะคายเนี่ยไอ้นึกกะပြောရတယ်ထို့အတူဖြင့်ခန္ဓာကိုယ်ကိုယ်လည်းပဲအဲ့ဒီစိတ်ကခိုင်းနေခိုင်းတော့စိတ်ခိုင်းနေအတိုင်းအလုံးလို့ရတယ်အဲ့ဒီသဘောကိုသိသိချာချာစဉ်းစားအဲ့တော့တကယ်ခိုင်းနေတဲ့ငါဆိုသောငါကဘုသူ့ကိုခိုင်းလိုက်ကြတော့စိတ်ကိုခိုင်းလိုက်တာစိတ်ကတဆင့်ဘုသူ့ကိုခိုင်းတော့နှုတ်ကိုခိုင်းငယ်ကိုယ်ကိုခိုင်းငယ်နှုတ်ကိုခိုင်းလိုက်တော့ပါတယ်တော့စကားလုံးတွေထွက်လာတယ်အဲ့ဒါကိုပဲပါခေါ်တော့ဝတိကံဟုတ်ပါလားကိုယ်နဲ့အလုပ်တွေလုပ်တယ်အလုပ်လုပ်တော့ပါတယ်ထွက်လာတော့ကာယကံအဲ့ဒီသဘောတွေကိုတဲ့သေသေးချာချာတဲ့စဉ်းစားတဲ့နော်အဲ့ဒီတော့တဲ့ငါကဘယ်လိုသူကသိနေတယ်လေတွေးတဲ့ကိစ္စကိုလည်းပဲငါကငါတွေးတာဟုတ်ကဲ့လားတွေးတဲ့ကိစ္စကိုလည်းဘယ်သူတွေးတာလဲငါတွေးရောတကားတွေပြောနေတာလည်းပဲငါပြောတာအလုပ်တွေလုပ်နေတာလည်းပဲငါလုပ်တာဟုတ်ပါလားအဲ့ဒါဟာကျွန်တော်တို့နေ့စဉ်နဲ့အမြလုပ်နေတဲ့အလုပ်တွေးငါတွေးတယ်ငါပြောတယ်ငါလုပ်တယ်ဟုတ်ပါလားအဲ့ဒီတွေးခြင်းပြောခြင်းအလုပ်လုပ်ခြင်းတို့နဲ့အလုပ်ကမိမိဤဘဝကိုဒီတွေးခြင်းပြောခြင်းလုပ်ခြင်းဆိုတဲ့အလုပ်၃မျိုးနဲ့ဘဝကိုเตยทาระเข้าใจมั้ยล่ะไอ้นี่เตยทาได้บวชกูเบลูขันอยู่ทาระงาบวชเข้าใจงาบวชงาบวชบาเนี่ยเตยทาระงาก็ดุยทาย่ะเรสิญญ์ทาย่ะเรงาปะจักก็นึ่งเนี่ยปโยย่ะเรงากูอ่ะอลุติลุบอ่ะฮอดิ3မျိုးเนี่ยอลุลุบพี่တော့ငါကြိုးစားပြီးတော့ငါဘဝကိုငါတည်ထားရတာဟုတ်ပါလား
ถ้าหากผู้ผู้ใดงาขันอยู่ทาเรขันอยู่เจ็ดเท่ากันละบ้านเนี่ยบ้านเนี่ยด้วยนะด้วยด้านเนี่ยเล่นงานเนี่ยโยร่าเลยเว้ยงานเนี่ยพี่รบกวนลูกลูกด่ากูเนี่ยลูกด่าเล่นงานเนี่ยพี่รบพิบบอลอะไรอัจจุริยาเลยบาลกันงาจูซาทาลูเนาะงาจูซาทาลูไอ้นี่งาจูซาทาลูพิบบอลอะไรขารีเนี่ยบาดีเท่านั้นงาบัวงาบัวเอราหุกูกูไรงาเล็กขันทอร์เนาะเอรีอัลลุงเนติดิชาจาเซนดาเนาะอัลลุงเนอวันเนชัดตัวนี่ละอัมมันเพเข้ากันละอัลลุงเนปวันเนชัดตัวนี่ละอัลลุงเนปวากูเดทาระอัลลุงเนปวากูเดทาระไอ้รบวาสุระหาบาเรออัลลุงเนตเดทายาตัวบวาเข้ากันละบวาสุระวันเนตเดทายาแล้วอัลลุงเนตเดทายาตัวบวาไอ้รักเวทีสัจกากะอัลลุงบวาเข้ากันละอัลลุงเนตเดทายาตัวบวาไอ้รักอัลลุงบวาอัลลุงบวากูปาลิสกาเนี่ยทุกโยโรบาเรโรกรรมะบวะอัลลุงกูกรรมะกรรมะบวะอัลลุงเนี่ยเดทายาเนี่ยบวะเนาะเอริมาเรปิวิทยาจาเรนัลลุงตุเอมบูสิญญิมบูอะเอริอัลลุงเนี่ยเดทายาเรบวะအဲ့ဒီအလုပ်တွေကငါလုပ်ရတယ်ငါကြိုးစားထားရတာဟုတ်ပါလားငါကြိုးစားလို့ပါတယ်ငါစီစိမ်ငါဥစ္စာငါပညာငါခုံငါအစဉ်တန်းဒါတွေထွက်လာတာဟုတ်လားအေးအဲ့ဒီအချက်တွေကိုတဲ့သိသိချာချာတဲ့စင်သာပါ့เนาะအဲ့ဒီအချက်တွေအဲ့ဒီအချက်တွေအဲ့ဒီမှာတဲ့ငါကတကယ်ကြိုးစားလို့ငါရဲ့ဒီဥစ္စာတွေတို့ပေါ်လာတာပညာတွေတတ်လာတာယာရုတွေကုန်နေရလာတာအဲ့ဒီလိုသေသေးချာချာကိုယ်ကိုယ်တိုင်းကခံယူထားတာယုံကြည်ထားတာခံယူယုံနေမှာပါတယ်လို့ယုံကြည်ထားတာအဲ့တော့အလုတ်တွေကနာလုတ်တဲ့အလုတ်နော်ဘဝကငါဘဝထောက်ပါလားအေးအဲ့ဒီငါဘဝနဲ့ငါနဲ့ပါလုတ်တာတို့ဘဝခကြီးကိုလျှောက်ခဲ့ရတော့ထောက်ပါလားအဲ့ဒီငါဘဝနဲ့ငါခကြီးလျှောက်ခဲ့ရတဲ့ဆိုတဲ့အကြောင်းနဲ့ဒါဟာတဲ့နော်ဘယ်လူမဆိုဘယ်လူမဆိုဒီအတိုင်းခံယူထားတာဒီအတိုင်းသိထားတာဒီအတိုင်းနားလည်ထားတာအဲ့ဒါဟာဗမာကလည်းဒီလိုနားလည်တာပဲအင်္ဂလိပ်ကလည်းဒီလိုနားလည်တာပဲဟုတ်ပါလားเออไอ้นี่တော့သဘာဝချင်းမဖြစ်တော့ခံယူပုံချင်းတူတယ်တူတယ်တူတယ်အဲ့ဒီခံယူပုံချင်းတူတယ်ဖြေကမှာတဲ့ဟောဒီဖျားသင်ပေးတဲ့ပညာတဲ့ဟုတ်ကဲ့လားအဲ့ဒီကိုကိုကိုတိုင်းဆွေမြင်မှတ်ယူထားတဲ့ငါအလုပ်ငါကြိုးစားမှုငါအောင်မြင်မှုငါဘဝအဲ့ဓာရီဟာတဲ့ဘယ်လိုဖြစ်တာတို့ဟုတ်ကဲ့အဲ့ဓာရီဘယ်လိုဖြစ်တာတို့ဒီသဘာဝတရားကိုစစ်ဆေးကြည့်ပါဒီသဘာဝတရားကိုသဘောပေါက်နားလည်အောင်ပိုင်းခြားကြည့်ပါအရေးကြီးတာပါတော့
ควรยันสิพยายุยไปชาจิตัดดาหะอายิจิเรปิญญาถ้าก็ละควรยันสิพยายุยไปชาปิโรจิตัดโตเนียมปิญญาทีอายิจิเรเนาะไอ้ริมาเนี่ยปิชาจะสินดาพอดีงาสุรงงาเนาะงาสุรงงาหาเนี่ยพม่าพี่เลยเว้ยพม่าลูกเว้ยงาเนี่ยอังกฤษพี่เลยอังกฤษงาเนี่ยเนาะตะยุพี่เลยตะยุงาเนี่ยลูกกินดล่ะลูกไอ้ริมาชีกันงาพาร์ดลูกพี่ลาบีซูยิงแต่ยุคพี่ๆประมาณพี่ๆอังกฤษพี่ๆเด็กลูกบ้าวันจีมาจีบวายอะไรถ้าเกิดลูกได้มาภาษีเด็กบ้าวันจีลูกได้ชีวิตเอ้ลูกได้มาภาษีเด็กบ้าวันจีลูกได้ชีวิตเอริเชโกตุริชาจาตบอบอกของสินดาลูกได้ค่ะป่าวนเจนลูกได้อีเป็นจามุเนาะสุมาหมุทารีเนี่ยลูกผิดล่ะไอ้ดอกเตชานัดเลยเอาสินดาลูกโซราหาลูกได้ลูกได้มาลูกอภัยสิยาป่าวนเจนมาชีบีดาเอริปาวันจิงาชีเรลูกพ่อเสียปาลูกไปแล้วเต็มปีเร่เฮงจียงปีเร่เข้ากันละเอริจะบอกว่าติดชาจะสินจ้าเนาะไอ้เราลูกเลี้ยดียวปีขันดากุลีกจีบัวอเมียอาหารนูจูได้ด้วยรู้อยู่เป็นขันดาก็จีทัวร์เลยทุกดูเลยตุยเสกตุยอติตุยอมัดดีก็เป็นนิเงตุจีบัวลาลงเอริปาวันจิงก็เป็นบีเรส่วนอันเนตุขาบีนังขันดาจีบัวเอาแล้วเขียนเนาะไอ้ดิเฉกกูดิๆชาจะสินดาเนาะไอ้ดิรอเด้ไอ้ดิเฉกกูยูยูต้องมีจาตะกาไดลูผิดละเดคายุคขันดากะลูผิดเด้สู่ราอาสาอาหารกูมีเวยาลูยุคขันดากะที่ทั่วละดาถ้าเป็นแม้ลูสิทธิ์สู่เรสิทธิ์อภัยนี้อ่ะที่ทั่วมาป่าผิดดะลูผิดดะสิทธิ์สู่เรอภวยยะบ่ผิดรู้จีทัวลามะลูผิดดะหอกกะล่ะยุคขันดาจีบัวอยู่เนลูไม่ผิดเต้บุบาจีบัวลามะรู้สิทธิ์อภวยยะจีทัวลามะลูผิดดะไอ้สิทธิ์อภวยอยู่นามะขันดายุคพวยีกูอยู่แบกขันดาเข้ากันละเอไอ้นี่มาเนี่ยติดๆชาจะสินดาพอดีเนี่ยสิทธิ์พวยีอ่ะสิทธิ์พวยีอ่ะสวนนี่อายไปสิทธิ์พวยีอ่ะบาเลยอสวนนี่อ่ะตีเรสวนอาอาชีกันบาเลยตีเรสวนอาอธิกังเนาะไอ้นี่ติเรสวนอาเมติธาราริอกုံลงตัวมัดทารามัดเตสวนอาก็เลยอธิกังเลยติสวนอามัดสวนอาเข้ากันล่ะไอ้นี่สวนอาริเนี่ยบาเลยตีนอยู่ย่าปะวงจริงอ่ะบาเลยไปแล้วตีนปีดาဟုတ်ကဲ့လားအဲ့ဒီကလေးကပါလို့ယူရတယ်သင်ယူခြင်းအလုပ်ကို
လောက်ရတယ်။ဘာနဲ့လောက်ရတာလဲ။သိအားမအားနဲ့ပါဝင်ကြီးကဘာလုပ်ပြတာလဲ။သင်ပေးတာသင်ပေးတာအဲ့ဒီလိုသင်ပေးတယ်ဆိုတဲ့အလုတ်ကဘာလုပ်တာရောဒီကလေးလေးလူဖြစ်လာအောင်ဟုတ်ကဲ့လားသူ့အသိတွေသူ့ရဲ့အတွေးတွေတွေးနိုင်အောင်လှုပ်နိုင်အောင်ဝိုင်းပြီးတော့ပြင်ပြီးတော့เนาะအဲ့ဒီမှာတည်တည်ချာချာစဉ်းစားเนาะအဲ့ဒီပြင်ပြီးတဲ့အကြောင်းအရာတွေเนาะလူလေးဖြစ်လာအောင်ပဝန်းကျင်ကပြင်ပြီးတာဘာပြင်ပြီးလို့ပရမဝုဒ္ဓကားပြောတဲ့အောင်သင်ပေးရတယ်ဟုတ်ကဲ့လားသံဃာပြောတဲ့အတတ်ပညာကိုသင်ပေးလို့မှမရရင်သူ့ဘာမှမကြည်ပွားနိုင်ဘူးဟုတ်ကဲ့လားသံဃာတတ်အောင်ပဝန်းကျင်ကသင်ပေးရတာဒါပရမဝုဒ္ဓအဲ့ဒီလိုစကားတွေတက်လာပြီးတော့เนาะပဝန်းကျင်ကစကားလုံးနေနဲ့ပါလို့တာတော့ပြင်ပြရတာပြင်ပြရတာအဲ့ဒါနောက်တစ်ဆက်တက်လာတော့ပါလို့တာတော့အဲ့ဒီပြောနေတဲ့စကားလုံးတွေကိုစလုံးပုံလေးတွေဖြစ်အောင်စာတင်ရတာစာတင်နေဆိုတာဘာလို့လဲပြောနေတဲ့စကားလုံးလေးတွေကိုစလုံးပုံနဲ့မှတ်တတ်အောင်ပြင်ပြတာဟုတ်ကဲ့လားအဲဒီလိုအတတ်ပညာစာတတ်လာတယ်နော်အဲဒီသဘောတွေကိုတဲ့သေးသေးချာချာတဲ့စဉ်းစားသင်္ကြတော့အဲ့ဒီလိုစကားတွေလည်းပြောတတ်တယ်တဲ့နော်ပြီးတော့သင်ပြီးတဲ့စာတွေလည်းရေးတတ်တယ်တဲ့ရေးထားတဲ့စာတွေလည်းဘာဖြစ်လို့ဖတ်တတ်တယ်အဲ့ဒီဟာပါအားနဲ့လောက်ခရတော့သိအားမှအားသိအားမှအားနဲ့ပါလို့တာတော့စကားလည်းတတ်အောင်သင်ခဲ့ရတယ်စာလည်းပဲတတ်အောင်သင်ခဲ့ရတယ်အဲ့ဒီမှာတစ်ခုနဲ့တစ်ခုဆက်သွဲနေတဲ့အကြောင်းအရာကိုကြည်နံခန္ဓာကသိအားမှအားနဲ့ပညာအမျိုးမျိုးကိုသင်ယူခဲ့တာအဲ့ဒီသိအားမှအားကိုဘယ်သူကထောက်ပံ့ပေးတာတော့မြင်အားကြာအားကထောက်ပံ့ပေးတာမြင်အားပြာအားကအထောက်ပံ့ပြီးတော့ဟုတ်ကဲ့လားမြင်အားပြာအားကအထောက်ပံ့ပြီးတော့ဘာကိုသုံးလို့သိအားမှအားကိုသုံးသုံးပြီးတော့ဘာလုပ်တော့ပညာတွေကိုသင်ယူတာပဝန်းကျင်ကသင်ပေးတာဒီကလေးကသင်ယူတယ်အဲ့တော့အဲ့ဒီသဘောကိုတဲ့သိသိချာချာစဉ်းစားအဲ့တော့အဲ့ဒီမှာသင်ပေးခြင်းနဲ့သင်ယူခြင်းဆိုတဲ့အလုံးမှာတဲ့သိအားမှအားနဲ့လုပ်ခဲ့ရတာတဲ့နော်အဲ့ဒီသိအားမှအားနဲ့လုပ်နေတဲ့အလုံးနော်အဲ့ဒါကိုသင်ချာစဉ်းစားအဲ့ဒီသိအားမှအားနဲ့ပတ်ဝန်းကျင်ကဘာလုပ်ပြတာတော့သင်ပေးတယ်ကလေးကသင်ယူတယ်အဲ့ဒီသင်ယူခြင်းသင်ပေးခြင်းအလုပ်နှစ်ခုနဲ့ကလေးဟာတဖြည်းဖြည်းတဖြည်းဖြည်းနံခန္ဓာခေါ်တဲ့စိတ်အဖွဲ့ကြီးမှအသိတွေလည်းများခြင်းမှတ်မိတာတွေလည်းများခြင်းအဲ့ဒါတွေတိုးတက်တိုးတက်လာမှဘာဖြစ်လာတာလူတယောက်ဖြစ်လာတာဟုတ်ကဲ့လားအဲ့ဒီသိအားမှအားရည်နဲ့ဘာဖြစ်အောင်လုပ်တာတော့လူတယောက်ဖြစ်အောင်လုပ်တာအ
เอริโร่เอริเจ้าอย่าริวติดิชาจาเส้นจ้าเอริมาเรดีลุเยสิสวงอาน้องทุจาบงาพอดีสกาลงนี่ลงตัวมียาเรสลงบงนี่เลยเวอัลลอมียาเรมียาบีเมลูพอดีสลงนี่ปีสกาเรโอตู้บาลูกไหนเนาะมันไหนเนี่ยมัดทายุนิมกาวะเพียรุงสวยเรยี่ตีได้ก็บาเพียรุงมัดยุนิมกาบูบาขึ้นมาเนาะสวยมากตัดตามาซวยหิงตับอืมไอ้นี่มาเยจีได้เฉกก็ติอาหมะอาริยะบ่ผิดล่ะซวยล่ะอตินี่แหละซวยล่ะอหมัดนี่แหละซวยล่ะเอไอ้นี่อาจารย์อย่าริโหติๆชาๆซึนซาไอ้นี่อตินี่ก็เลยเว้ยบ่ผิดหรอกเหมี่ยวเมียซวยအမတ်တွေကလည်းမြောက်များစွာဆွဲလာတာတဲ့အဲ့ဒီအစွဲအဖွဲကြီးကဘာပေါ်မှတ်တည်တာလဲသိခြင်းမှတ်ခြင်းပေါ်မှာအခြေခံ၍ဘာဖွဲကြီးပေါ်လာတာအစွဲအဖွဲကြီးကပေါ်လာတာဟုတ်ကဲ့လားသိတာတွေမှတ်တာတွေစွဲလာတော့အဲ့ဒီအစွဲအဖွဲကြီးကလည်းကြီးလာတာကြည့်လာတာเนาะအဲ့ဒီနောက်ထပ်သတိဖြတ်ကြတစ်ဆင့်ပြီးတစ်ဆင့်တက်ပုံလေးကိုစဉ်းစားတဲ့เนาะအဲ့ဒီအတိတွေတဲ့เนาะအမှတ်တွေတဲ့ထက္ခာထက္ခာကြာရထက္ခာထက္ခာမြင်ရအဲ့ဒီလိုမြင်ရတော့အဲ့ဒီအတိတွေကလည်းဇွဲအမှတ်တွေကလည်းซวยเลยซวยยุงเนี่ยมะกะบาบาผิดไปรู้ปี่ทามัดทาได้อซวยฤอหุฏตะเกโลยุงทาได้ยุงล่ะเข้ากันล่ะไอ้นี่เฉ็ดเนาะซวยล่ะมาบาผิดอ่ะรู้ยุงดาไอ้นี่เฉ็ดซวยล่ะเหรอบาผิดรู้ยุงล่ะเรအဲ့ဒါဒီတဆင့်ပြီးတဆင့်ပါဖြစ်တာတော့ပြိုတိုးတက်ကြောင်းလဲလာကုန်ဟုတ်ကဲ့လားထတ်တလဲလဲကြားနေမြင်နေတော့မှစွဲစွဲပါများလာတော့ဖြစ်တော့ကျုံနေအဲ့ဒီအချက်တွေကိုသတိချာချာမှဒါဟာပါပြောတာတော့နာမည်ခန္ဓာဤတိုးတက်ဘုံကြီးထွားကုန်အစဉ်စဉ်ကိုဒီပညာနဲ့ဘုရားရှင်ကခွဲခြံ၍ပြရတာဟုတ်ကဲ့လားဘာလုပ်တဲ့နည်းတို့ခွဲခြံ၍သိအောင်ပညာကိုသင်ပြီးတော့အဲ့ဒါအရေးကြီးတယ်တဲ့အဲ့ဒါအရေးကြီးတယ်နော်အဲ့တော့အဲ့ဒီလိုတဲ့သင်ယူလာတော့တစ်ဖြည်းဖြည်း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 ยุคขันธาจีบวบิตะเกโตนังขันธาขอได้ไส้ผั่วยี่อ่ะแหละจีบวล่ะจีบวล่ะหาเพบมาตีราโรเอริอายุเอกลุขันธากูก็တော့ปองจริงบลาวถูกกะล่ะอะยะบลาวเฉ่งပြောดานังขันธาจ่ารอအဲ့ဒီလိုချိန်လို့တော့မရဘူး။ဒါပေမဲ့ဘာနဲ့ပြောတာ။သိထားတဲ့အသိအစွဲတွေ၊မှတ်ထားတဲ့အမှတ်စွဲတွေမြားတာနဲ့မြဲတာနဲ့မတ်တူဘူး။ဟုတ်ကဲ့လား။မြားတဲ့လူကဖြစ်တော့ပို့၍ကြီးပွားတယ်၊ကြီးထွားတယ်။ဟုတ်ပါလား။เออไอ้ริหาโกติติจาจาตื่นซาลูอิอยีอตวยกะบาเนต้ายถวาระโดมสิมุมัมมุเนาะอสวยอิอภเวจีจีน
จีดล่าวเนี่ยไอ้ยี่ด้วยเนี่ยมีอะไรเอร่าดีจับมาทับเอรีลูเรสนิดเดียดีนังขันดาคูเพียวไว้มีรบาลูกไปแล้วพี่วิ่งไปรอเอริมาตีชัดเส้นจ้าเราปัตมาอาศัยอันนี้เนี่ยพี่เกลี้ยปักษาลีฮะป่าวันเจมาชีมีเรามีอัปภาเนาะมีกูมองน้ำมาไอ้ป่าวันเจงาบาลูกไปแล้วไว้บีโอเต็มไปเลยสกัดเอาเต็มไปเลยเขาก็นับแต่สิ่งที่เอาอยู่ด้วยสวารีเต็มไปเลยจินยาลีเต็มไปเลยเอริลูเต็มอยู่เรื่อยๆค่ะตู้กูมีความยากะสัญญาสัญญาจินยาเต็มไปเลยเจ้ามีเรื่องกูผู้ไรด้วยเจ้ามีเรื่องอะไรบ้างลูกพี่เราเป็นหน้าเวอริจามาปากเวตัวเราเจ้าตัวคุณเนี่ยตัวคุณมาดูรอปัญญาญาเช่นเลยมาดูอติเช่นเลยมาดูอัมมาเช่นเลยมาดูอสวยเช่นเลยมาดูเวียตัวเราข้าวไปเอราฮาดีลูซูโดลูดาเดียวยุคขันดาวัยสัยาจิตวารากุลิลาลุลวยโดเลเวนังขันดาวัยสัยาเนาะสิกป่วยจีจิตวารากุอาจารย์บูติบูจารอดแค่ยินเนี่ยเข้ากันละอำมันสินสิดีลูจิตวารากุอำมันพิปิเมลูดีลูจิตวารากุจีอาจารย์บูเวียนสิบยาอยู่ลิลาทอปัญญาไม่ชิบูเข้ากันละดีเวียนสิบยาอยู่ลิลาเรปัญญากะเปียเต็มปีละรุ่งปูราติตนากะเต็มปีละเอริมาติดชาจารย์ตบอกปักผู้อาร์เอริลูลีฮะเนาะเนี่ยมาอภัยสีมาจีทัวลาโรป่าวันจิมเนี่ยมาเนี่ยกับวัยวงปีโรเป็นจ้าปีโรตุบาพิจารณ์เนี่ยมาลีพิจิตอังกฤษอภัยสีกับอาลักการณ์เป็นจ้าปีโรอังกฤษลีพิจิตเท่ากันเดี๋ยวอภัยสีกับเป็นปีโรเดี๋ยวกลีพิจิตเอริมาดิดิชาจาสินจาดีลูดาลีฮาลูขันดากูจินตูเบเมลูตะยุคผิดเดลูวะตะยุคตะบาวานเนี่ยอังกฤษผิดเดลูวะอังกฤษตะบาวานเนี่ยญมาผิดเดลูวะญมาตะบาวานเนี่ยเอราริฮาเรพาริยูเป็นอยู่ทายาดปัญญาฤเข้ากันเอริติอยู่ทาได้ปัญญาฤมาบากวาโรเมมากะเมมารุอิอตงโนเมมารุอิอณีทายเมมารุอิอสาอวกเอราริฮาเรบากขอโรเมยินยีมูเข้ากันละเราบอกว่า culture เนี่ยมากะเนี่ยมายิ่งยิ่งพูนเนี่ยมากลีเดียวพี่เอาไว้มุมปีโรตีมปีไล่โดเนี่ยมาพี่เนี่ยมาลู่ยิ่งยิ่งจีจีลู่เดียวพี่ทอดูเวเดียวกลีพี่ลาโรเลยเดียวลู่ยิ่งยิ่งจีจีพี่เอาอังกฤษพี่ลาโรเลยอังกฤษลู่ยิ่งยิ่งจีจีพี่เอาเอราบาเนติปิดาโรยินเยมุเนปายินเยมุโรโกลุญโญเนโกยินเยมุตะคุเนตะคุปวาจาเรข้าวกะเอริโลเรลุผิดอองไว้ปิรออภเวสีอะบะดูอะเรลุอภเวสีกะมวยลาเรลุเลโกเป็นเปดาตะเกยสรอบาเลกดา
ลูกเล็บพี่เอาเลี้ยงเนมกาบูเรียมเนมารู้ว่าดีกเลี้ยงเนมาพี่เอาลูกเดียวสุเรนี่มาพาเร็วเนมาตัวนู้นเนมาดุยคอมเนมาดีอันนี้ไทยโอซาดิหนี้ใกล้มีเอาเท่ากันตูรุเล็กหันหาเรียจีนทงหนี้ใกล้มีเอาดีกเลี้ยงเป็นปีละเข้ากันละเอร่าหาตู้ดูป่วยสิเนี่ยตู้เจียนทองนี่กูเทปีละเข้ากันละเอริหาตู้เล็กขามปีรอดเจียนตู้ลามาฮิลูเลียเนี่ยมาลีพีอังกฤษลีพีเข้าบ้านละเอริโรเอริโรเอริเจ้าเอียกูสินซาปีรอดตะขาเปลี่ยนสินะตีนอยู่ดูอ่ะกะเล่ตีนไปดูอ่ะลูกจีลูกอพ่อไอ้สีเดะก็วายพี่รออมีพ่อฤาษีตะมาฤาตีนไปดาเอริมาตีนิชาจะเปลี่ยนสินะเอริลูกจีฤาก็ตรุเบลูผิดละเอริลูกจีสู่ราก็เลยเว้ยตูรู้กูตูรู้อะยินชื่อเนี่ยบาเรงอะพ่วยอะซีอ่ะตีนไปแก่ดากูตูรู้ถ่ายอยู่ล่ะล่ะเข้ากันล่ะเอ้เอริลูกอะทัดทะอยู่ล่ะล่ะเข้ากันเอริอ่ะกูเว้ยยินยีมุอะซอกโหงเข้ากันล่ะเอริหากูตีตีชะชะซินซาบาเรงเอริลูจีอภเวอสีโกไรงะชื่อชื่อลูจีกะตื่นไปดาโกคันอยู่ปี้ร่อลูผิดละละเข้ากะละเอริตะโบโหเรตีตีชาชาณะลงตวินเข้ากะละเอริร่อตะเซนปี้ตะเซนมาลูกดาร่อตื่นไปตื่นไปปี้ร่อลูผิดอ๋องลูกดาเนี่ยมาผิดอ๋องลูกดาဟုတ်ပြီနော်အဲဒီအကြောင်းအရာတဲ့အရေးကြီးတဲ့အချက်တွေပါတယ်အဲဒီမှာအခုပြောတဲ့အခြေခံနေရာမြန်မာဖြစ်အောင်လုပ်လို့အင်္ဂလိပ်ဖြစ်အောင်လုပ်လို့အဲဒီကလေးဤနံခန္ဓာမှာပြည့်တဲ့စွမ်းအားမှတ်တဲ့စွမ်းအားရှိတယ်ထပ်တလဲလဲသိထပ်တလဲလဲမှတ်လာတော့အဲ့ဒီအသိတွေအမှတ်တရစွဲလာတယ်စွဲလာယုံနေမကဘူးအဲ့ဒါတွေကိုဘာဖြစ်လို့ယုံကြည်တယ်ယုံကြည်တယ်ဟုတ်ကဲ့လားအဲ့ဒီလိုယုံယုံကြည်ကြည်နဲ့ပါလို့တာတော့နေခဲ့ရတာဘဝဟုတ်ကဲ့လားအဲ့ဒီမှာဒီဒီချာချာစဉ်းစားအဲ့ဒီမှာအခုဒီလိုဖြစ်ပါတယ်လို့ပြောတဲ့ပညာမှာပညာစကားကဗုဒ္ဓဒေသနာကလူမာရှိသောမြင်အားကြားအားအသုံးပြု၍သိအားမှအားကိုဒီထောင်းနေသိအားမှအားတွေဟာပါလို့ကြတယ်ကြားလေကြားလေစွဲလာတယ်စွဲလာလေစွဲလာလေယုံလာတယ်ဟုတ်ကဲ့လားယုံလာတယ်အဲ့ဒီယုံကြည်မှုနဲ့ဘာလုပ်တာတော့ဘဝကိုတည်ထောင်တာယုံကြည်မှုနဲ့ဘဝကိုတည်ထောင်တာသေးသေးချာချာသဘောပေါက်အောင်စဉ်းစားအဲ့ဒီလူကလေးတွေဟာသူကြက်ရောက်လာတယ်မွေးဖွားလာရအပွဲကြီးကဝိုင်းပြီးတော့မလုပ်ပြလိုက်ကြတော့တုံတင်ပေးတဲ့သုံးမပေးတဲ့သူတို့လိုလူဖြစ်အောင်ဘယ်လိုလူဖြစ်အောင်လဲသူတို့လိုလူဖြစ်အောင်အင်္ဂလိပ်ကလည်းအင်္ဂလိပ်လိုလူဖြစ်အောင်ဗမာကလည်းဗမာလိုလူဖြစ်အောင်ပင်ပြီးတော့အဲ့ဒီပင်ပြီးတဲ့အတိုင်းပဲပါလို့ရတာတော့ကြီးပွားခဲ့ရတော့
အဲ့ဒီမှာအခြေခံလေးတွေကိုသင်ချစဉ်းစားနော်အခုပြောတဲ့အထက်မှာပါတော့သိတဲ့သဘောရှိတယ်တဲ့မှတ်တဲ့သဘောရှိတယ်သိတာတွေမှတ်တာတွေကအလွန်များတယ်အဲ့ဒါလူရဲ့ဇွမ်းအားလူရဲ့ဇွမ်းအားဟာအလွန်မြောက်များစွာကိုမှတ်နိုင်တယ်သိနိုင်တယ်အဲ့ဒီသိအားမှအားတွေကထပ်တလဲလဲသိလာမှတ်လာတော့ဘာဖြစ်တော့သွဲလာတယ်သွဲတာတွေကကြားလာတော့အဲ့ဒီအစွဲတွေကိုယုံတယ်ဟုတ်ကဲ့အဲ့ဒီယုံကြည်မှုနဲ့မလောက်ကြတော့ဘဝကိုတည်ထားတော့ဟုတ်ကဲ့ဘဝကိုယုံကြည်မှုနဲ့တည်ထားတော့အဲ့ဒီမှာတဲ့အဲ့ဒီမှာထူးခြားတဲ့သဘောလေးကိုကြည်နော်ဟောဒီလူတွေဟာအင်္ဂလိပ်ပဲဖြစ်ဖြစ်မြန်မာပဲဖြစ်ဖြစ်လူဖြစ်အောင်ပါဝင်ကျင်ကလူကြီးတွေကသင်တော့ဘာကစတင်ပြရတာပြရအဲဒီကလေးလေးလူရဲ့လူဖြစ်လာရင်တခုတယောက်ပြီးပြီးချာချာပုဂ္ဂိုလ်လို့ဆိုတာကိုသူဟာသူသိလာအောင်ပါလုပ်ပြရပါမအောင်ဆုံးနာမည်ပေးရတယ်ဟုတ်ကဲ့လားနာမည်ဖြစ်မှနာမည်ရှိမှလူအဖြစ်နဲ့နေလို့ရတာနာမည်မပါလို့မရဘူးအဲ့တော့အမေကအဖေကဘာလုပ်ပေးတာလဲနာမည်ပေးရတယ်နာမည်ပေးတယ်ဆိုတာဘာလုပ်တာတော့တဦးတယောက်တော့လူလို့သိကြသိကြဖြစ်အောင်ဘာနဲ့ပေါ်ပေးတာလဲနာမည်နဲ့ပေါ်ပေးရတယ်အဲ့ဒီနာမည်ဟာတဲ့အမိဖဆရာသမားပေါ့လေသူတို့ကသူ့ဟာနဲ့သူပေးလိုက်တော့ပေးတော့ကတော့နာမည်လေးပဲအဲ့ဒီနာမည်လေးနဲ့သူပါလောက်လာတာတော့နေလာတာဒါငါနာမည်လို့သိပြီဟုတ်ကဲ့ငါနာမည်လို့သိုံညမကဘူးဘာလို့ဖြစ်လာလဲအဟုတ်ငါလို့ယုံလာတယ်။ဒါဖြစ်လို့အသိနဲ့အမှတ်ကစွဲလာတယ်။စွဲလို့ဘာဖြစ်တော့ယုံလာတယ်။ဟုတ်ကဲ့လား။အေးအဲ့ဒီတိုးတက်မှုကိုသေသေးချာချာစဉ်းစား။ဟုတ်ကဲ့လား။ငါနာမည်နဲ့ငါနဲ့ဘာလို့ရတာလဲ။ဘဝခကြီးကိုချောက်နိုင်ဘူး။သူတို့ကနဲ့မတူဘူး။ပါဝင်ခြင်းကရှိတဲ့သူတွေကနဲ့မတူဘူးသိကြတခုတယောက်တော့ငါဟုတ်ကဲ့လားအေးအဲ့ဒီသဘောလေးကိုတဲ့သိသိချာချာတဲ့စဉ်းစားအဲ့ဒါဘာပြောနေတော့ရောငါဆိုတော့အတိငါဆိုတာအဟုတ်ယုံနေတဲ့အဖြစ်ဘယ်ပုံပဲနီးကြီးထွားတယ်ဆိုတာကိုသိဖို့ဒီပညာကိုပြန်ပြီးတော့ဘာအားနဲ့တိအားနဲ့မှအားနဲ့မိမိမှာပါရှိတော့နာမည်နဲ့ဟုတ်ကဲ့လားအဲ့ဒီနာမည်နဲ့သူပါလို့ရတာတော့ဘဝကိုပြီးထောင်တာဘဝခကြီးကိုချုပ်တာဒီအဲ့ဒီသဘာဝတွေကိုသင်ယူနေရတာတခြားကြောင့်မဟုတ်ဘူးအခြားအခြား culture တွေကသူဟာနဲ့သူဒါတွေသူဟာသူဖြစ်လာတာဟုတ်ကလားဒီထဲမှာဘာမှထူးတဲ့အိဗယ်လို့ရှားပွေပြီးတော့မကြည့်ဘူးဘုရားဘာသာကသာဖြင့်အလုပ်ရတော့ရှားပွေပြီးတာဟုတ်ကလားပိုင်းချကြည့်တယ်စီးစစ်ကြည့်တယ်ဖြစ်လာပုံအကြောင်းအရာကိုဝေဘာနဲ့သုံးတတ်တယ်ဟုတ်ပါလားအဲ့ဒီတော့ဘာသိလာတော့နဲ့ဘယ်အဖွဲ့အစည်းမှပဲဖြစ်ဖြစ်လူဖြစ်လာရင်နာမည်ရှိရတယ်နာမည်တစ်လုံးနဲ့အဲ့ဒီနာမည်တစ်လုံးနဲ့တွဲရပါရှိလာတယ်ငါရှိရဲ့ဟုတ်ကဲ့လားတရားဟာကဘာမှာရှိသမျှလူအဖွဲ့စီတိုင်းဒီလိုပဲဖြစ်လာခဲ့တာဒီလိုပဲကြီးထွားလာခဲ့တာဒီလိုပဲကြီးထွားအောင်ဝိုင်းပြီးတော့ပင်ပူထားတာဟုတ်ပါလားအဲ့တော့အဲ့ဒီအကြောင်းအရာများကိုတဲ့သိသိချာချာတဲ့
สินสามะพายะเจ้าหมู่ตะโพปอกละละงาผิดปุ่มเจ้าหมู่ตะโพปอกละอี้จี้นี่ละบาเรโงงาผิดปุ่มเจ้าหมู่สนิทจะปัญชาอยู่ติโบปัญญาโกเต็มไปละဟုတ်ကဲ့ငါဖြစ်ဖို့ငါဆိုတော့အတိငါဆိုတော့အစွဲငါအဟုတ်ရှိတယ်လို့ယုံကြည်နေတယ်ယုံကြည်ချက်ဘယ်ပုံပဲနီးဖြစ်ပေါ်လာတယ်ဆိုတာကိုတဲ့သိသိချာချာတဘောပေါက်ဖို့လိုတယ်တဲ့ဟုတ်ကဲ့အဲ့ဒါကိုတဲ့လိုအပ်ချက်မှမသိပါတဲ့အချာအချာတော့ปัญญาเมียก็เบลောက်ជីเจជីเจพอดีงานเนี่ยปัดตะเตะอาจารย์อายาป้ายชาเวบันล้วยติโบอาจารย์นี้โลอัจเฉ่หลุบาเรงตื่นไปดาเบมามาไม่ရှိပါธีเดตนามาตาลิงရှိเด้ဟုတ်กะล่ะบาเฉ่ตุงาสุโรงาเผ่ปုံเบนี้ผิดปอละเรสุราโกปี้โบหอกกะละเอริอซวยยุ่งจีหมู่อซวยอล้นข่ายเนหอกกะละบายุ่งจีหมู่ซวยงาสุโรงาอหุเกเกฉิเดลุยุ่งจีหมู่อซวยอล้นข่ายมาเรหอกวีเนาะเอริหาโกနာလေအောင်နဲ့ကျွန်တော်တို့ကြိုကြိုစားစားသိညူးနေရတာဘာသိဖို့လို့ငါဖြစ်ပေါ်လာဖို့အကြောင်းကိုသိဖို့ဟုတ်ကဲ့လားဘာအကြောင်းကိုသိဖို့လို့ငါဖြစ်ပေါ်လာဖို့အကြောင်းကိုသိဖို့အဲ့တော့အဲ့ဒီမှာကျွန်တော်တို့သေးသေးချာချာသိတဲ့အကြောင်းညာကမွေးကင်းစားကလေးလေးသူ့မှာစိတ်ရှိတယ်သူ့မှာကိုယ်ရှိတယ်စားတယ်စားတယ်တို့ပေမဲ့လို့သူ့စိတ်แท้မှာငါဆိုတဲ့အသိမရှိသေးဟုတ်ပါလားအေးအဲ့ဒီဟာကိုတဲ့သဘောပေါက်ဖို့တဲ့နော်အဲ့တော့အဲ့ဒီငါဆိုတော့ငါကပါတယ်လို့တဖြည်းဖြည်းတဖြည်းဖြည်းပဝန်းကျင်ကဝိုင်းပြီးတော့ပင်ပြပေးလိုက်တော့အာအရီနဲ့တီလာတော့တိအားမှအာရီနဲ့တီခါတော့ဟုတ်ပါလားအေးအဲ့ဒီတိအားမှအာရီနဲ့တဲလာတော့ထတ်တလဲလဲမှတ်လာရတော့တဲ့ဒီအမှတ်ကစွဲတယ်အစွဲတွေကကြားလာတော့ယုံနေဟုတ်ပါလားအဲ့ဒီလိုပြက်လာတဲ့အဖြစ်ကိုတဲ့သေသေချာချာပြဖို့လိုလာပါလေဟုတ်ကဲ့လားတဲရီဟာကိုမှသဘောမပေါက်ရင်နဲ့ကျွန်တော်တို့အခုသင်နေတဲ့ပညာရည်တည်အတိတ်ပဲမပေါက်ဘူးတဲ့ဟုတ်ကဲ့လားအခုငါဆိုတော့ငါဘယ်ပုံဖြစ်လာတယ်ဆိုတာကိုအထိုက်ရောက်တော့သိပါပြီအဲ့ဒီမှာပါတယ်ပါကြလာငါဘဝဖြစ်လာတာဘဝကိုပါတယ်ငါနဲ့တွေ့၍ပြန်ဆူထားတော့ငါဘဝဟုတ်ကဲ့လားအေးအဲ့ဒီငါဘဝငါဘဝပါနဲ့တည်ထောင်ပါတာတော့ငါကြိုးစားထားရတာဟုတ်ကဲ့လားငါကြိုးစားထားလို့ဒီဘဝကိုငါရဟုတ်ပါလားအဲ့ဒီသဘောတွေအဲ့ဒီသဘောတွေနော်ငါကြိုးစားထားလို့ဒီဘဝမျိုးကိုငါရတာအဲ့ဓာရီဟာတဲ့ဘယ်လူမျိုးမဆိုဒီအတိုင်းခံယူထားတာဒီအတိုင်းသုံးသပ်တာဟုတ်ပါလားဒီတဲ့ပို့၍မတွေးနိုင်ဒါဟာပါတယ်တွေ့တော်စင်ញင်တော်ဉာဏ်ပညာဤပါတယ်လို့ကန်တတ်ချေကန်တတ်ချေတော်ပါတယ် limit ဟုတ်ကဲ့လားလူတိုင်းလူတိုင်း
เพลูမျိုးဖြစ်ဖြစ်အိန္ဒိယပြည်မွေးတဲ့ကလာပဲဖြစ်ဖြစ်တရုတ်ပြည်မွေးတဲ့တရုတ်ပဲဖြစ်ဖြစ်အင်္ဂလန်မှာမွေးတဲ့အင်္ဂလိပ်ပဲဖြစ်ဖြစ်ဒီအတိုင်းပဲတွေ့ရဟုတ်ကဲ့ဘယ်လိုတွေ့တာလို့ငါဘဝငါကျူးစားထားလို့ဒီငါဘဝကိုငါရတာဟုတ်ကဲ့လားငါအောင်မြင်တာငါကျူးစားမှုကြောင်းအဲ့ဒီလိုပဲပါလို့ကြတာတော့အတိတ်ပဲပြန်ဆိုတာဒါကိုပြန်ဆိုတာတော့ဘဝအတိတ်ပဲကိုဒါနဲ့တွဲပြီးပြန်ဆိုတာတော့ငါဘဝငါကျူးစားမှုကြောင်းရထားတယ်ငါဘဝအဲ့ဒီဟာတဲ့ပို၍မတွေးနိုင်ဘူးဟုတ်ကဲ့လားဒါဟာအခြားအခြားတော့ပညာများဤကန့်သတ်ချက်အဲ့ဒီရဲ့ပုလုနာအခုဒီပညာကဒေသနာမှာပါတော့ပညာဟုတ်ကဲ့လားပါရဲ့အတိတ်ပဲကိုသိဖို့တော့ဘဝနဲ့ပတ်သက်၍မှန်ကန်စွာတဲ့ပိုက်ချဝေဖန်၍သိနိုင်နားလည်နိုင်အောင်သင်ပေးနေတာဟုတ်ကဲ့လားအခုဘဝနဲ့ပါနေကတွဲနေတာလို့ငါနဲ့တွဲနေတာပါတယ်လို့ငါဘဝငါကြိုးစားထားလို့ငါဘဝကိုရတာငါအောင်မြင်တာငါဖြစ်ထွန်းလာတာဒီလိုပဲမှတ်ယူရဲဒီလိုပဲသဘောပေါက်တယ်အဲ့ဒီဟာတွေကိုတဲ့နော်အတိတ်ပဲရှိရှိတဘာဝကြကြပိုင်းခြား၍စီစစ်တအောင်အခုဒီဒေသနာကပညာကိုပင်ပေးတာဟုတ်ကဲ့လားဒါကိုပါခေါ်လို့ဒေသနာမယပညာဒေသနာမှာပါတဲ့ပညာကိုပါခေါ်လို့ဒေသနာမယပညာဟေးအဲ့ဒီဒေသနာမယပညာကိုတဲ့သင်နေရတဲ့အကြောင်းအရာတဲ့တခြားပညာများနဲ့မတူတဲ့ထူးခြားသောပညာဟုတ်ကဲ့လားတခြားပညာများနဲ့မတူထူးခြားသောပညာဟုတ်ကဲ့လားဘယ်ပုံထူးတာတော့ငါဆိုသောသဘောဘယ်ပုံဖြစ်လာတယ်ငါဤဘဝငါဘဝငါကြိုးစားလို့ဒီလိုအောင်မြင်နေစသည်စသည်ဖြင့်ငါနှင့်တွဲ၍ဘဝအတိတ်ပဲကိုပြန်ဆိုးနေကြတာအဲ့ဒါဟာတဲ့လူတိုင်းလူတိုင်းဆိုတာမြန်မာမှမဟုတ်ဘူးအခြားလူမျိုးတွေလည်းဒီအတိုင်းပဲဟုတ်ကဲ့လားအဲ့ဒီမှာအရေးကြီးတဲ့အချက်ကအဲ့ဒီသဘာဝတရားတွေကိုတဲ့နော်သူ့ရဲ့ဖြစ်စဉ်နဲ့ဖြစ်ပုံနဲ့နော်ဒီနည်းတွေကိုသင်ပေးတာအခုဘာစကားတွေပါလာတော့ငါဆိုတော့အတိစွဲနေတာဟာဘယ်ပေါ်မှာပြီလာတယ်သီအားနဲ့မှအားနှစ်ခုသီအားမှအားတွေဟာပဝန်းကျင်ကထတ်တလေလေးဘာလုပ်ပေးနေတာလဲသင်ပေးနေတာဘာနဲ့သင်ပေးနေတာလဲမင်းဒီလေးချက်မှတ်ထားမင်းကြိုးစားဘယ်သူကပြောတာလဲအမေဖာဆရာသမားကအဲ့ဒါဘာလုပ်နေတာတော့ပညာသင်ပေးယုံနေမကဘူးငါအစွဲကကြီးသည်တဲ့ကြီးအောင်ခိုင်မာသည်တဲ့ခိုင်မာအောင်ပတ်ဝန်းကျင်ကသင်ပေးနေတာအဲ့ဒီလိုသင်ပေးနေမှလည်းအဲ့ဒီဆရာကြီးကသိလားသိဘူးအဲ့ဒါသူဆရာမှတ်ထားဟုတ်ကဲ့လားပတ်ဝန်းကျင်ကဆရာကြီးကပညာသာသူကတတ်သိခြင်းလို့သိတာသို့သောမင်းမှတ်တာမင်းတည်တည်ကြကြကြိုးစားအဲ့ဒီလူသုံးနေတဲ့အသုံးအနှုံးတွေကပါတယ်ငါကြိုးစားရမယ်ငါဒီသင်ယူရမယ်အဲ့ဒီလူလုတ်တိုင်းလုတ်တိုင်းထက်ခါထက်ခါပါကြနေရတယ်ငါဆိုတဲ့အသည့်အဲ့ဒီငါဆိုတဲ့အသည့်ဟာထတ်တလဲလဲကြရတော့အလုံးခိုင်ခိုင်မြဲမြဲစွဲတယ်စ
ซวยเลยซวยเลยอ่ะจ้าล่ะเนาะบะเพิดุยุ่งเนบ่าวยุ่งน่ะเนาะงาซูโดงาอะห้องยุ่งเนหอกกะล่ะเอรี่ตบอเตียรี่กูเด้อะกูตื่นเนียร่าฮะเด้บวชเนปัดเต็ดอะจ้องอะหยากูชี้ชินหน่ายมูอะชีกันนี้ปัญญาหอกกะล่ะအရေးကြီးတာကတဲ့အခြားအခြားဘာသာများနဲ့မတူတာကဒီဒေသနာကဘဝဆိုတာဟောဒီမွေးပြီးတော့နေတဲ့တပိုင်းလေးရင်ဘဝခေါ်တာမဟုတ်ပါဟုတ်ကဲ့လားဒီဒေသနာကချင်းလင်းပေါ်ပြတာကဘာတယ်လို့အဲ့ဒီလိုမွေးလိုက်နေလိုက်မွေးလိုက်နေလိုက်ဖြစ်နေတဲ့ဘဝပေါင်းများစွာရှိတယ်အဲ့ဒီဘဝပေါင်းများစွာဆက်နေတာအဲ့ဒါကိုပဲပါလို့ခေါ်တာတော့တန္တရာအဲ့ဒီတန္တရာရဲ့အတိတ်ပဲကိုသိဖို့ဘာကိုသိမှာတော့ဘဝအတိတ်ပဲကိုသိမှာဘဝအတိတ်ပဲကိုသိဖို့ဆိုတာငါဤအတိတ်ပဲကိုသိမှာဟုတ်ပါလားအဲ့ဒါဟာတဲ့ကျွန်တော်တို့လိုအပ်သောအချက်လိုအပ်ချက်အခြားအခြားဘာသာများအချာအချာပညာများနဲ့မတူဟုတ်ပါလားကျွန်တော်တို့ရဲ့လူအချက်ကပါတယ်ဘဝအတိတ်ပဲကိုသဘာဝမှန်မှန်ဖြည့်ရှင်းနိုင်ဖို့ဘဝကိုသိမှဘာကိုသိတာလို့တန္တရာကိုသိမယ်တန္တရာကိုသိမှဒီဘဝစင်ဆက်နေနေရတဲ့တန္တရာအကြောင်းအဲ့ဒီထဲကဖြစ်လာတဲ့ဟာတွေဘာလို့ရတာလို့ထုံနှုတ်ယူရေးတဲ့စီစစ်ရမယ်အမှန်တရားကိုသိအောင်သိစူးစမ်းရမယ်အဲ့ဒီတော့အခြားအခြားပုဂ္ဂိုလ်တွေတဲ့မှတ်ယူထားတဲ့တခါမွေးတခါသေးရင်အချိန်တစ်ခုဖြစ်နေသိနေသောလူဘဝနှင်းကျွန်တော်တို့သိရဲ့ဘဝမတူပါဟုတ်ကဲ့လားအဲ့ဒီမတူတာကယုံကြည်ခိုင်းတာမဟုတ်ပါအဲ့ဒီသဘာဝတွေအဟုတ်ရှိတယ်ဆိုတာကိုကိုယ်ပိုင်ဉာဏ်နဲ့စဉ်းစားပါအခုငါဆိုတော့ငါဖြစ်ပေါ်လာပုံအကြောင်းအခုပြောပြခဲ့တဲ့အချက်လက်တွေမြင်အားကြားအားနဲ့ဘာကိုတည်ထောင်တာသိအားမှအားကိုတည်ထောင်နေသိအားမှအားတွေကထက်ခါတက်ခါကြားရသိရတော့ဘာဖြစ်လို့ဇွဲတယ်ဇွဲတာတွေအခြေခံခိုင်လုံတော့ဘာဖြစ်လာတော့ယုံနေအဲ့ဒီယုံနေဆိုတာဘာကိုယုံတာလဲငါဆိုတာဟာအဟုတ်တကယ်လို့ယုံနေအဲ့ဒီဟာပါတယ်လို့ theory ဟုတ်ကဲ့လားဘာရဲ့ theory တော့ဗုဒ္ဓဤ theory ဟုတ်ကဲ့လားအဲ့ဒီ theory ကိုဘာခေါ်တော့ဒေသနာမယပညာဟုတ်ကဲ့အဲ့ဒီ theory ကိုသိသိချာချာသဘောပေါက်မှတဲ့ရှေ့ဆက်ပြီးတော့တက်လန်းနိုင်မှာဖြစ်ပါတယ်တဲ့ဒီသဘောတွေဟာတိမ်မွေလဲတိမ်မွေပါတယ်သို့တော်တဲ့ကျွန်တော်တို့ဉာဏ်နဲ့ဆင်ခြင်နိုင်စဉ်းစားနိုင်တဲ့သဘာဝတရားများပါเนาะဒါဟာပမ္မသမ္ဗုဒ္ဓကသင်ပေးလို့ဒီပညာမျိုးကိုရတာပါအဲ့တော့ကျွန်တော်တို့ထူးထူးခြားခြားเนาะရတောင်ကြခဲ့ဒီပညာမျိုးကိုရပြီဆိုရင်ねဘုရားအတိတ်ပဲတန္တရာအတိတ်ပဲကိုသိပြီးတော့တန္တရာမုတ်တန္တရာဝုစင်းရဲ့မှာလုတ်ရင်းဖမြောက်နိုင်တော့เนาะနိဗ္ဗာန်မဲ့ဖို့ကိုမျက်မှောက်ပြုနိုင်ပြီးပုဂ္ဂိုလ်ဒုညဖြစ်ကြပါစေ